ဒီတန်ဝဲရဲ့စုကိုကျွေးနိုင်ဦးစောဒီလေးမှာပဲချင်းချင်းပြင်းနိုင်ပါရဲ့ပန်စာအပါနဲ့အနီတော့မှနောက်လုံးချစုလက်ကံပေးမယ်ခင်ဗျာ။ဒေကျူကိုအားကစားအပြာတော့ကဇာမီစင်ရိုက်စုလက်ကံမှာဖြစ်ပါတယ်။ဒေကျူဒေကျူဟဲ့ရောသာဘုရားတည်ရရတော့လက်ဝဲကျော်ဟောမှုရဲ့စက်တီကိုမြောက်ဝဲ